လေးစောပါဒီကနေ့စက်တင်ဘာလ17ရက်နေ့ငရင်းစရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မအင်မြတ်ခိုင်ကတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့တောင်ကုန်းမြို့နယ်အထက်မှာရခိုင်တပ်တော် AA တပ်စခန်းတွေကိုစစ်ကောင်စီတပ်ကလိုက်ရှာနေကြသလို AA တန်တရားနဲ့ဒေသခံတချို့ကိုလည်းရှာဖွေနေကြတယ်ဆိုတဲ့သတင်းပြည်ရင်းလီယန်လက်မှတ်ခဈေးနှုန်းတွေအဆမတန်မြင့်တက်နေတယ်ဆိုတဲ့သတင်းတရားစွဲခံထားရတဲ့ရခိုင်မျိုးသမီးကွယ်ရဲ့ဥက္ကဋ္ဌဒေါ်ညိုအေးကိုလာမယ့်စက်တင်ဘာလ18ရက်နေ့ရုံးရှင်းပြန်ရှင်းလိုက်တဲ့ဆိုတဲ့သတင်းတွေအပါအဝင်ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်စက်တင်ဘာလ3ရက်ပိုင်းအတွင်းတောင်ကုန်းမြို့နယ်အထက်မှာရခိုင်တပ်တော် AA တပ်စခန်းတွေကိုစစ်ကောင်စီတပ်ကလိုက်ရှာနေကြသလို AA နဲ့ပတ်သက်တဲ့ဆိုတဲ့တန်တရားနဲ့ဒေသခံတချို့ကိုလည်းရှာဖွေကြတယ်လို့သိရပါတယ်ပြီးခဲ့တဲ့စက်တင်ဘာ10ရက်နေ့ကတောင်ကုန်းမြို့နယ်ခူးတိုက်နယ်ချောင်းတုံခွာရွာတွေကိုစစ်ကောင်စီတပ်ဖွဲ့ဝင်အယောက်20ကျော်လောက်ရောက်ရှိလာပြီး AA တပ်ဖွဲ့ဝင်တွေ AA တပ်စခန်းတွေပြမရှိလဲဆိုပြီးတော့ဒေသခံတွေကိုမေးမြန်းခဲ့ကြတယ်လို့သိရပါတယ်စစ်ကောင်စီတပ်ဟာတောင်ကုတ်ရန်ပြင်းနဲ့ကြောက်ဖြူမြို့နယ်တွေမှာအခုကာလအထက်မှာစီးရဲလှုပ်ရှားနေကြပြီးတော့ကြောက်ဖြူနယ်ကွာမြို့နယ်မှာလည်း AA တန်တရားနဲ့လူငယ်6ယောက်ကိုဖမ်းဆီးစစ်ဆေးခဲ့တယ်လို့သိရပါတယ်စစ်ကောင်စီတပ်ဟာပြီးခဲ့တဲ့ဇူလိုင်လအတွင်းကလည်းဘူတီတောင်ရတိတောင်နဲ့မြောက်ဦးမြို့နယ်တွေက AA တပ်စခန်းတွေစီကိုဒရုန်းတွေနဲ့ကင်းထောက်ရှာဖွေမှုတွေရှိခဲ့ကြပါတယ်ပြည်ရင်းလီယန်လက်မှတ်ခဈေးနှုန်းတွေဟာအခုစက်တင်ဘာလအတွင်းအစမတန်မြင့်တက်နေပေမဲ့လည်းရခိုင်မှာတော့လီယန်နဲ့ခရီးသွားလာသူတွေများနေလို့လီယန်လက်မှတ်တွေတောင်ကြိုတင်ဝေယူနေကြရတယ်လို့သိရပါတယ်ရခိုင်ကနေရန်ကုန်အပါအဝင်တခြားပြည်မကမြို့တွေစီကိုကားနဲ့ခရီးသွားလို့ရှိရင်လမ်းတစ်ချောင်းမှာစစ်ကောင်စီစစ်စည်းရေးဂိတ်တွေများပြီးခရီးကျန်းကြာရတဲ့အတွက်ကြောင့်အရှင်ကုန်တက်တာတဲ့လေယာဉ်နဲ့ပဲခရီးသွားလာသူတွေများနေတာဖြစ်တယ်လို့သိရပါတယ်။စစ်တပ်အာဏာမသိမ်းခင်ကကျပ်8000ဝန်းကျင်လောက်ပဲရှိခဲ့တဲ့လေယာဉ်လက်မှတ်တွေဟာအခုဆိုရင်2ဆလောက်အထိဈေးနှုန်းမြင့်တက်သွားတာဖြစ်ပါတယ်။စက်တင်ဘာလအတွင်းမြန်မာအမျိုးသား၄ချောင်းလိုက်ရဲ့လေယာဉ်လက်မှတ်ခဈေးနှုန်းတွေကတော့စစ်တွေရန်ကုန်ဆိုလို့ရှိရင်ကျပ်35000ကျပ်ရန်ကုန်တန်ရွဲကကျပ်32000ရန်ကုန်ကြောက်ဖြူ39000နဲ့ရန်ကုန်အန်းကို68000တို့ဖြစ်တယ်လို့သိရပါတယ်။အဲကံမောသား၄ချောင်းလိုင်းကတော့စစ်တီရန်ကုန်ကို35500ကျပ်တန်ရွဲရန်ကုန် 33500 ကျပ်ဈေးနှုန်းရှိပြီးမြန်မာရတနာဘုံ၄ချောင်းလိုင်းကတော့စစ်တီရန်ကုန်ကိုကျပ် 34000 ကျပ်ဈေးနှုန်းရှိတယ်လို့လေယံလက်မှတ်အယောင်ဆိုင်တွေကနေသိရသိရပါတယ်။၄ချောင်းလိုင်းတွေအလိုက်လက်မှတ်ခဈေးနှုန်းတွေကွာခြားပြီးအခု3-4လအတွင်းမှာပဲအမြင့်ဆုံး2,000-3,000အထိတက်နေတယ်လို့အနည်းဆုံးကတော့3,000ကျော်အထိရှိတယ်လို့အမည်မဖော်လိုတဲ့လေယာဉ်လက်မှတ်အယောက်ဆိုင်ပိုင်ရှင်တယောက်ကပြောပါရစ်ရန်ကုန်အမျိုးသမီးကွန်ရဲ့ဥက္ကဋ္ဌဒေါ်ညိုအေးကိုစက်တင်ဘာလ12ရက်နေ့မနေ့ကစစ်တွေမြို့နယ်တရားရုံးမှာရုံးထုတ်ခဲ့ပေမဲ့လည်းထူးထူးခြားခြားစစ်ဆေးတာမျိုးမရှိဘဲနဲ့လာမယ့်စက်တင်ဘာလ18ရက်နေ့ကိုရုံးရှင်းပြန်ရှင်းလိုက်တယ်လို့သိရပါတယ်ဒေါ်ညိုအေးဟာပြီးခဲ့တဲ့ဩဂတ်လ17ရက်နေ့ကစစ်တွေကြောင်သားသမဂ္ဂရုံးမှာကျင်းပခဲ့တဲ့စစ်တွေဆန်ပြေတနာနေ့အခမ်းအနားကိုတက်ရောက်ခဲ့ရကနေနိုင်ငံတော်စုပေါ်လုံးဆောင်မှုဆိုင်ရာဥပဒေပုံမှ905ခါခွင့်နဲ့အမုပ်ဖွင့်ခံခဲ့ရတာပါစက်တင်ဘာလ15ရက်နေ့ကသူမနေအိမ်မှာရှိနေစဉ်ရဲတပ်ဖွဲ့ကလာရောက်ဖမ်းဆီးခဲ့တာဖြစ်ပြီးနိုင်ငံတော်စုပေါ်လုံးဆောင်မှုဥပဒေပုံမှ905ခါခွင့်နဲ့စစ်တွေမျိုးနဲ့အမတ်တိရဲစခန်းမှုကတရွတ်လိုပြုတ်လုပြီးအမုပ်ဖွင့်ခဲ့တာပါသူမကိုစစ်တွေထောင်အချုံမှာဖမ်းဆီးထားတာဖြစ်ပါတယ်။ပုံမှန်905ခါခွဲကိုကျွလွန်မိခဲ့လို့ရှိရင်ထောင်ဒဏ်2နှစ်ဖြစ်စေ၊ငွေဒဏ်ဖြစ်စေ၊ဒဏ်ရာလုံးကိုဖြစ်စေဆမှတ်နိုင်တဲ့ပုံမှန်ဖြစ်ပါတယ်။ဆလဘီပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကယင်းနီပြည်နယ်နေနမိတ်ရဲ့65ရာခိုင်နှုန်းကျော်ကိုကယင်းနီတော်လန်ရေးတပ်ဖွဲ့ဝင်တွေကစုံမနိုင်ပြီးဖြစ်တယ်လို့အုပ်ချုပ်ရေးနဲ့တရားစီရင်ရေးလုပ်ငန်းတွေကိုလည်းစတင်ဆောင်ရွက်နိုင်ပြီလို့ကယင်းနီပြည်အတိုင်ပင်ခံကောင်စီဥက္ကဋ္ဌဦးအောင်ဆန်းမြင့်ကပြောကြားလိုက်ပါတယ်ပြည်ခရက်စက်တင်ဘာလ17ရက်နေ့ကကယင်းနီပြည်ရောက်မအားလာတက်ပြောက်ကမ်ပိန်းမှာပါဝင်ကူညီကြဖို့ပြည်သူလူထုကိုတိုက်တွန်းပြောကြားခဲ့ရမှာဦးအောင်ဆန်းမြင့်ကအခုလိုထည့်သွင်းပြောကြားခဲ့တာပါကယင်းနီပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီကလည်းပြည်ထရေး၊ကျန်းမာရေး၊ပညာရေးလူသားချင်းစာနာထောက်ထားမှုနဲ့ပြန်လည်ထူထောင်ရေးဗန္ဓာရေးနဲ့အခွန်စားတဲ့ဌာနတွေကိုလည်းဖွဲ့စည်းကစတင်လေးပတ်နိုင်ပြီလို့သိရပါတယ်လက်ရှိကရင်နီပြည်နယ်အထက်ကိုစစ်ကောင်စီရဲ့တပ်မ55 66နဲ့တရင်တပ်ဖွဲ့တွေကစစ်ကြောထိုးနေကြရမှာဖရူဆိုဘောလခေးပြည်ထောင်စုလမ်းမကြီးကိုလက်ရှိကာလအတွင်းသွာလာတာမလုပ်ကြဖို့ကရင်နီအမျိုးသားများကာကွယ်ရေးထက် KNDP ကစက်တင်ဘာလ6ရက်နေ့ကအသိပေးထုတ်ပြန်ထားပါတယ်
Pegere August La Talalo, Tini Tini Tema, Taipwe Bangas, Elau Kikayama, Second Sita Puin Tiajo Ti Songabi, Lisa Joti Taitaya Yashi Ketalu, KNDF Pagale, Nayo Ti Songayari Lu, KNDF got Tupian Tarago Dri Abarishan. Lidia Nanga, Shivama, the Ninguiniga, Mogan Chayo Kelu, Mori Titanso Yatongabi, Yilu Moke Yagani, Lubang Natanjo Ti Songayari Lu, Libya, Shiva Dita, Asuyaga Tupian Chinya Tawari. To the pin, Lou Yet the thing need Tine, Dana say gang up, say Jinuku Joe Pau Ketalu, the Dalis in Jesse Dobby and out, the Mulo, Yellow Mogelu, Lubang Tatanjo, Tiso Geralu, Yeni Twishigate, Dawin Shitu Diagap Yosuari. The Niganini got Danny Munaha, Dana say game you a bowing. Can you rent it? I receive go way out KB and out, Munai Jayoga, Yellow Mogeraba, Dana Mune, Bingazi, Sauce, Imaji, Muri, Agolo, Yellow Mokayaga. Atebia Akuta Bumyana Biro. Tana Muyen Sangaya Kaino Half Yakwe Dabi Pidalu, Enri and Yahap Yahale, Piesi Gombi Pidilu Pio Jabari. Narizia, the Dintanayan is in the dentist Samonigaro di Lababe. Nani Rimale, Tujare, the Dinigo, celebrating Sepidomaba. Tomorrow Narizia, the Dintanaga, Tolin at the Dinigo, www.narizia.com, we out Jishunai the loop. Facebook, YouTube, Telegram, Domale, we out Jishunai Mari. Narizia Yotango Jishu Ape Kijare Dread Jisu Nyai Timari, Alo Jamal Shunai Jawazishin.